Ghost Story World Channel ကိုတိကျအပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီကနေ့မှာတော့စာရေးသူပညာတိပရေးသားထားတဲ့နန်းသားများအလွဲဆိုတဲ့စိတ်ဝင်စားဖွယ်အပိုင်းလေးကိုဆက်လက်ထုတ်လွှင့်တင်ဆက်ပေးမှာဖြစ်ပါရရှင်။ကျမတို့ခိုင်ပါရှင်။ဒီနေ့မှာညီမောင်တို့နေတဲ့မန်ဆွေရတင်းကိုအမျိုးသမီးတယောက်ဝင်လာလာတယ်။သူမအနက်ရဝက်စားတွေကိုဝတ်ဆင်ထားပြီးဥကားပေါ်မှာပဝါတစတိုင်းချိန်ထားတယ်။ပြီးတော့မှခမောက်တလုံးကိုညနာတဝန်းလောက်ထိခက်ဆိုင်ဆိုင်ဆောင်းထားတယ်။သူမဟာမန်ဆေရွာကိုရောက်တဲ့အခါနေမောင်နေတဲ့နေရာကိုမေးပြီးတော့သွားတယ်။အဲရီနေကိုရောက်တဲ့အခါနေမောင်နဲ့အစမ်းတန်းတွေ့ရတယ်။နေမောင်မှာအိမ်ပါဝါရောက်လာတဲ့အမျိုးသမီးကညနာတဝက်ကွဲနေသည့်အထိခမောက်ဆောင်းထားတဲ့အတွက်မြေသူမြေဝါမှန်မသိရသေးဘဲနဲ့ရှင်းနေရခမောက်ကိုဖမ်းလိုက်တော့မှသူမမျက်နှာကိုတွေ့ရတယ်။ဟမ်တရက်ပြပါလားဘယ်လိုသွားမလို့လဲ။နေစီကိုပဲလာခဲ့တာ။နင်တို့ရောက်မှဆေးဆရာမရှိဘူးလား။ရှိတယ်ဥပန်ကောင်ဆိုတာဆေးဆရာတယောက်ဖေးငါတို့ကိုခေါ်သွားခြင်းနဲ့နေမလိုက်ခဲ့ပြီပါဘသူပါဖြစ်လို့လဲနောက်တော့တည်ရမှာပေါ့အခုလုံးလုံးစေတော့ငါပြောတဲ့အကူအညီပဲပြီးပါအောင်အေးလေနေရငါ့ကိုအကူအညီပေးခဲ့ဘူးတော့ငါလည်းအကူအညီပြန်ပေးပါမယ်ဆရာကြီးစီသွားကြရအောင်အဲလိုပြောပြီးနှစ်ယောက်သားဥပန်ကောင်နေတဲ့နေရာကိုသွားကြရဆေးကျင်းနေတဲ့ဥပန်ကောင်ကိုအခန့်အသင့်ပဲတွေ့ရတယ်အော်နေမပါလားအော်ဒါနဲ့သူကဂူပါရွာမင်းကလေးမဟုတ်လားဟုတ်ပါတယ်သူကဆေးစီရလာပေးနာမှုအဘစီကိုခေါ်လာတာဂူပါရွာကိုလိုက်ခဲ့ရမှာလားမဟုတ်ပါဘူးကျမရဲ့နောက်ကိုပဲလိုက်ခဲ့ရမှာပါလူနာတနေရာမှာရှိပါတယ်လိုက်ခဲ့ပါမယ်ညီမမင်းမလိုက်ခဲ့မယ်မဟုတ်လားလိုက်ခဲ့ပါမယ်ပါဥပန်အကောင်ကဆေးလွှဲရည်အတွင်းကိုလိုအပ်တဲ့ဆေးပြည့်စည်တွေထည့်ပြီးရနောက်ညီမောင်နဲ့တူလိုက်ခဲ့တယ်တရဖီကသူတို့နေရာကိုလမ်းပြခေါ်သွားတယ်သူမခေါ်သွားတဲ့နေရာမှာဂူပါရွာမဟုတ်ပါစေ။နေ့မြင်ညပြောင်းမိစ္ဆာဂူပေါက်တွေရှိတဲ့တောနဲ့အတွင်ကိုဖြစ်တယ်။နေမောင်တို့မှာသရဖီရဲ့အပြုတ်မှုကိုနားမလည်တဲ့အတွက်အံ့ဩနေကြတော့လေဘာမှတော့ထပ်ပြီးတော့မမေ့ကြပါဘူး။အဲရီဂူပေါက်တွေရှိတဲ့နေရာရောက်တဲ့အခါသရဖီအချင်းနေကြည့်ပြီးဂူပေါက်ဝါတစ်ခုအတွင်ကိုခေါ်သွားတယ်။ကျမနောက်ကသာလိုက်ခဲ့ကြပါ။သူမကနေမောင်တို့နေရာကိုဂူကြီးတွဲမှာရှိတဲ့လျှို့ဝှက်နေရာတွေအတွင်ကိုခေါ်သွားတာ။တနေရာရောက်တဲ့အခါကျောက်တက်တာကြီးတစ်လုံးနဲ့အစီရေတင်ထားတဲ့အယိုးစုတွေကိုတွေ့ရတယ်။အဲရီနီယာရောက်တော့တရဖီကအတံမထွက်စီရင်အချက်ပြပြီးမနီးမွေးမှဖြတ်ကျော်သွားရာနောက်မှလိုက်သွားတယ်။တရဖီကတော့ဘာမှခရုမဆိုင်ဘဲရှေ့မှဒီဇိုင်းဆိုင်နဲ့တွားလိုက်ရာတနီယာရောက်တဲ့အခါပုံမှန်တရံအမျိုးမျိုးနဲ့လှောက်ရှားနေတဲ့ကြောက်မတ်ဖွေရာတွေကိုမြင်ရတယ်။အတော်ဝေးရောက်တော့မှနေမောင်ကဥပန်ကောင်းကြီးကိုကပ်မေးတယ်။ဆော့ဆော့ဟာတွေ့ခဲ့ရတာဘလို့တတဝါကြီးတွေလဲပါ။ဗရာဆုံးတွေပါသူတို့ကပုံတရံအမျိုးမျိုးပြောင်းလဲနိုင်တယ်လို့ညအချိန်ဆိုရင်တက်ရှိတက်တော်ရည်လိုပဲတနည်းအားနဲ့တနည်းအောင်သွားနိုင်တယ်လေ။နွေရှင်နေနဲ့တူတဲ့လက်တန်ရှိတွေနဲ့လူနဲ့တရိတ်ဆန်တွေကိုဖမ်းယူစားတောက်နိုင်တယ်။အတောက်ကြောက်စရာကောင်းပါလား။ဒါပေမဲ့သူတို့ကအပူနဲ့အလင်းရောင်တော့ကြောက်တယ်။အပူရှင်ရှိတဲ့နေရာအလင်းရောင်ရှိတဲ့နေရာတွေမလာကြဘူး။ညဘက်မှောင်ပြီးအေးတဲ့အချိန်မျိုးမှာအပြင်ထွက်လာပြီးနေရာနဲ့ငုံသွားလာတတ်ကြတယ်။ပုံမှန်တရံအမျိုးမျိုးလည်းပြောင်းလဲနိုင်တယ်လေ။ဘလို့ပုံမှန်တရံမျိုးတွေလဲပါလူဘလူနဂါတရေတပတ်စားတဲ့ကြောက်စရာကောင်းတဲ့ပုံတရံတွေပြောင်းလဲပြီးတော့အသက်ရှိတဲ့လူနဲ့တရိတ်ဆန်တွေကိုဖမ်းယူပြီးတော့စားတောင်းလို့ရှိတာသူတို့ရဲ့လက်ထံရှိရအတော်ဝေးမှရှိတဲ့လူနဲ့တရိတ်ဆန်တွေကိုဖမ်းယူနိုင်တယ်လေအဲလိုပြောတော့မှနေမောင်မှဆော့ဆော့အဲ့ဒီညမှဖျက်ရှောက်လာတာကိုတွေးမိပြီးစိုးရိမ်မိတယ်လို့ခံစားတယ်ကျမနောက်ကလိုက်ခဲ့ကြပါအဲလိုပြောပြီးတော့အတွင်းကိုဝင်သွားရာအနေငယ်သွားမိတဲ့အခါအတန်အသင့်ကျတဲ့အခန်းတစ်ခုအတွင်းကိုရောက်သွားတယ်အဲရီခန်းထဲမှာတော့ဒံယာရနေတဲ့လူနှစ်ယောက်ကိုတွေ့ရတယ်။သူတို့ကိုစိတ်ကူပေးပါ။အဲလိုတရက်ဖီးယားပြောတဲ့အတွက်ဥပန်ကောင်ကလူနာရီကိုဆက်ဆဲကြည့်တယ်။နေမောင်ကလည်းအနာအနေကူညီပေးရတယ်။တယောက်မှမြားချက်ထိထားတဲ့ဒံယာဖြစ်ပြီးကျန်တဲ့တယောက်ကလမောင်းမှာတနက်ချိန်ဆန်ရှက်မှန်ထားခြင်းဖြစ်ပေတယ်။ဥပန်ကောင်ကထွေထွေထူးထူးမေးမြန်းနေခြင်းပြုတော့ပြီးဒံယာရတဲ့သူတွေကိုစိတ်တိုက်ချေဒံယာရီကိုစေးကြောတုတ်တင်ပြီးတော့စေးထက်ပတ်တီစီပေးခြင်းတွေကိုပြုပါတယ်။အဲဒီနေရာမှာတော့အစိတ်ဖြည့်စီအနာကျက်စီရန်မန်းစီနဲ့ဒံယာကြောင့်အပြားဝင်ခြင်းတွေကိုတတ်တာစေဖို့အတွက်ကုသပေးလေတယ်။လူနာဒီနေရာဖဲလာမင်္ဂလီဟိုဘက်မှာတယောက်ရှိပါသေးတယ်ဆရာကြီး။နောက်ထပ်အခန်းတစ်ခုအတွင်းမှာတော့နောက်ထပ်ဒံယာရနေတဲ့သူတယောက်ကိုတွေ့ရပြန်တယ်။အနာရောက်တော့မှဒံယာရနေတဲ့သူမှာတခြားသူမဟုတ်ဘဲဒီပကဖြစ်နေတာကိုတွေ့တဲ့အတွက်အံ့ဩမိသွားတယ်။အနာရောက်တော့မှဒံယာရနေတဲ့သူမှာတခြားသူမဟုတ်ဘဲနဲ့ဒီပကဖြစ်နေတာကိုတွေ့ရတဲ့အတွက်အံ့ဩသွားမိလေတော့တယ်။ဟင်ဒီဘက်ကမင်းဘလို့ဖြစ်တာလဲတနက်ချိန်ဆန်ထိထားတဲ့တန်ရပါလားမင်းကိုဘသူပြစ်သွားတာလဲငါနောက်တော့ပြောပြပါမယ်ကွာ
အဲလိုသာပြောတိုင်းတဲ့အတွက်ဥပန်ကောင်ကဒဏ်ရာရထားနေရအသေးချာစစ်ဆေးကြည့်ပြီးညီမကိုတိုးတိုးလေးပြောလိုက်တယ်။သူ့ဒဏ်ရာအတော်လေးုံများတယ်။ကြည်စံကသူ့ကိုယ်ထဲမှာပဲရှိသေးတယ်။ခွဲထုတ်ပြမအသက်ပြန်ရှင်နိုင်မယ်။ကျွန်တော်အသက်ရှင်အောင်လုပ်ပေးပါဆရာကြီး။ကျွန်တော်ကတော့ဆရာကြီးသဘောကျပဲလုပ်ပါ။အဲလိုခွင့်ပေးတဲ့အတွက်၎င်းကိုယ်ထဲမှာဝင်နေတဲ့ကြည်စံကိုခွဲထုတ်ရန်ပြင်ရတယ်။ညီမကလည်းဥပန်ကိုင်းကိုဝိုင်းကူပေးတယ်။အရင်နေရာမှာပဲမိဖို့ရေနွေးကြောင်ကြိုပြီးတော့ဆေးပင်နဲ့ဆေးမြက်တွေကိုပြုတ်တယ်။ဓာသားတွေကိုမိခင်နေပြီးတဲ့အခါကျမှဒီဘကကိုမှဒဏ်ရာရထားတဲ့နေရာကိုစိတ်ရှည်လက်ရှည်နဲ့ခွဲပြီးခြေစံကိုထုတ်တယ်။ပြီးတော့မှဆေးရည်ထည့်ပေးခြင်းဒဏ်ရာကိုပြန်ချုပ်ပေးခြင်းအပေါ်မှာပတ်တည်ဆေးပေးခြင်းတွေပြုလုပ်တယ်။အားလုံးကိစ္စပြီးတဲ့အခါဒီဘကကိုဆေးရည်တစ်ခွက်တားလိုက်တဲ့အခါမကြမီအိပ်ပျော်သွားလိမ့်တယ်။ဆရာကြီးတို့ပြန်ကြတော့မှလား။ချက်ချင်းပြန်လို့တော့ဖြစ်သေးဘူး။သူတို့အချိန်တွေကိုစောင့်ကြည့်အောင်မေးအခုလုံလာပြီးတော့အကူအညီပေးတာကျေးဇူးအများကြီးတင်ပါတယ်ဆရာကြီးရဲ့ငါတို့ကျေးဇူးတင်တာဘာကြောင့်ဒီနေရာမှာလာပြီးတော့လျှို့ဝှက်လုပ်နေရတာဆိုတာပြောပြပါလားကျမဖွားဒေါ်မင်းစာဆိုတာဂူဝါရွာလူတွေထင်နေသလိုကဝေပညာတတ်တဲ့သူတည်းမဟုတ်ပါဘူးနန်းတွင်းမှာစေကုပြရတဲ့ပညာရှင်တယောက်ပါဒါဖြင့်ဒီနေရာသူ့ကိုခေါ်ပြီးတော့စေကုလို့မရဘူးလားအဖွားလာရင်ကျန်တဲ့သူတွေကရိပ်မိကြမှာမလို့မလားပဲနဲ့ဆရာကြီးတို့စီလာပြီးတော့အကူအညီတောင်းရတာပါရှင်ဒါတော့အရေးရှိလာမှာတော့အကူအညီပေးရမှာပေါ့ကျုပ်တို့ကမင်းတို့အကြောင်းလေးတွေပြောပြပေးပါအရိကာတရဖီကသူမတို့နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပြောပြလိုက်ရာနှစ်ယောက်စလုံးများစွာအံ့ဩသွားတယ်ဒါဖြင့်အခုတန်ရာရထားတဲ့သူတွေကတရဖီတို့လူတွေပေါ့လေဟုတ်လားဟုတ်ပါတယ်ဟိုတညာကရန်သူတွေနဲ့တိုက်ခိုက်ကြရင်တန်ရာရသွားကြတာဒီဘက်ကရောအတူတူပဲလားဟုတ်တယ်သူ့ကိုဘာဖြစ်လို့တနေရာမှာတီးခြားထားရတာလဲတခြားအကြောင်းရှိနေလို့ငါနေတော့အိမ်မှာညရီတုံးကခြံဝင်းထဲမှာတွေ့ရတဲ့မမဲတရံနေရောဘာရီလေနေရတစီတရဲတွေလို့ထင်နေလို့လားဟုတ်တယ်တို့ကတစီတရဲတွေမဟုတ်ကြပါဘူးငါတို့နဲ့အတူတူပါလာတဲ့အဖွားအကူရတဲ့လူတွေဘာကြောင့်မျက်နှာပေါ်မှာအဝယ်မဲတွေခြုံထားတာလဲတို့မျက်နှာတွေမှာတရားတန်ချက်တွေရှိနေတာတကြောင်နောက်ပြီးတို့ကိုအင်္ဂလိပ်ဘက်ကလူတွေတွေ့ရင်မှတ်မိမှာဆိုလို့ဒါဖြင့်တို့ကိုတစီတရဲတွေလို့လုပ်ထားတာရောဘလို့အကြောင်းကြောင့်လဲခြံဝင်းထဲမှာတစေတရေရှိနေတဲ့ပုံစံမျိုးဘာကြောင့်ဖန်တီးထားတာလဲ။ဒါမှတခြားသူတွေကြောက်ပြီးတော့မလာဝင်အောင်တမင်ကိုလှုပ်ထားတာ။ဒီကူထဲမှာဒေါ်မင်းစာဝတ်ထားတဲ့ယန္တနာတွေရှိနေတာပေါ့နော်။ဟုတ်ကဲ့ရှိပါရဲ့ရှင်။ဒါပေမဲ့အခုတော့သူတို့တွေရာဒီနေရာကိုချီယာခံမိသွားပြီဆိုတော့တခြားတနေရာကိုရွှေ့ပြောင်းထားမှစိတ်ချတော့မှဒါလဲနေမောင်နဲ့ဆရာကြီးတို့ပဲအကူအညီတောင်းရမှာပဲ။ဒီပစ္စည်းတွေကကျုပ်တို့ပိုင်တဲ့ယန္တနာတွေပဲ။တိုင်းတစ်ပါးသားတွေလက်ထဲတော့အပါခံလို့ပဲဖြစ်ပါမလဲ။အတတ်နဲ့လဲပြီးတော့ကာကွယ်တယ်ကာကွယ်ရမှာပေါ့။ဥပန်ကောင်စကားကြားတဲ့အခါတရဖိမှများစွာအားရှိသွားဟန်တူလေးတယ်။အရင်နောက်မှာတော့ဥပန်ကောင်ကလူနာတွေရှိရာကိုတစ်ခေါက်ပြန်သွားစဉ်ညီမောင်နဲ့တရဖိတို့ကအစားအသောက်တွေရရှိရန်ပြင်ကြတယ်။အဲလိုနေရောက်တဲ့ရှိနေကြတဲ့အခါညီမောင်ကသူ့ရင်ထဲမှာတိတ်ကျနေတဲ့ချက်ကိုမေးလိုက်တယ်။ဒီဘက်ကနင်တို့နဲ့အတူလာခဲ့တာပေါ့နော်။ဟုတ်တယ်။ "तू ကနင်တို့နဲ့အတူဘာကြောင့်မနေရလဲ။ဘာဖြစ်လို့နေရမှာလဲ။အတူတူလာကြရဲဆိုပေမဲ့ဘာမှတော်ဆက်တာမှမဟုတ်တာ။"ငါနင်တို့ချင်းရင်းနှီးကြရလို့ထင်လို့မေးမိတာ။နေရဘလို့များထင်နေလို့လေ။ထင်တော့မထင်ပါဘူး။ဒါပေမဲ့ပြောလေ။ဒါပေမဲ့ဘာဖြစ်တယ်လေ။ဟိုဒီပကကစိတ်သဘောကောင်းတဲ့လူတရားလို့ထင်မိလို့တရဖီးရရင်လိုက်တယ်။ပြီးမှနေမအောင်ကြည့်ပြီးတော့မေးလိုက်တယ်။နေရဘာကိုကြည့်ပြီးတော့ပြောတာလေ။နောက်ပြီးတော့နေစိတ်ထဲမှာသူနဲ့ငါ့ကိုတမျိုးထင်နေရမဟုတ်လား။ဟိုမဟုတ်ပါဘူး။နေမောင်ရေနေစိတ်ထဲမှာဒီပကနဲ့ငါ့ကိုတမျိုးထင်နေရဆိုတာငါသိတယ်။နေထင်တယ်လို့လည်းမဟုတ်ပါဘူးဓာတ်ချက်မရအောင်ပဲနေရဒီဘက်ကနေဘလို့တွေးကြတာလေသူ့အကြောင်းရောနေရဘလို့သိလို့လေအဲလိုမေးတဲ့အခါနေမောင်ကဒီဘက်ကနေတွေးဆောင်ရတဲ့အကြောင်းအရာတွေကိုပြန်ပြီးတော့ပြောပြလိုက်တယ်ဒါဖြင့်ပထမတွေ့တော့သူအနေကိုတောကျွဲပေါင်တစ်ဖက်ပေးလိုက်တယ်နောက်တစ်ခါကျတော့နေစီကနေဝမ်ဝမ်ပေါင်တစ်ဖက်လာတောင်းသွားတယ်ပေါ့ဒါတွေပဲသိတာပေါ့ဟုတ်တယ်သူတောကျွဲကိုဘလို့ရအောင်ဖမ်းလဲဆိုတော့ရောနေသိလားဟဟငါမသိဘူးနေဝဲဝင်ရတိုက်ခိုင်းနေတဲ့ချိန်မှာဝဲဝဲနောက်ကနေကြောက်ထဲရိုက်ချလိုက်တဲ့သူကိုနင်းသိသလားဒါဖြင့်ငါမေးမေးနေမေညာပြောက်ဂူမိတ်ဆာလို့ဘာဖြစ်လို့နာမည်ကြီးနေတယ်လဲဆိုတာရောနင်းသိမှာပေါ့သိပါရဲ့ဒီဂူပန်းဝါးတွေမှာနေအချိန်မှာမြင်ရပြီးညအချိန်ရောက်ရင်တခါတည်းရင်ပိတ်နေတယ်လို့အဲ့ဒါဘသူလက်ချက်လို့နင်းထက်တယ်လေမိတ်ဆာတွေလောက်တာလားရင်မဟုတ်ပါဘူးအဲ့ဒါဒီဘက်ကလောက်တာဒီလောက်ဂူပန်းဝါးတွေအများကြီးရှိတာသူကတယောက်ထဲနဲ့ဘလို့ပိတ်တာလဲနေရဒီပကကလူတယောက်လိုများထင်နေလို့လားဒါဖြင့်ဗာလဲရင်ဒီပကကလူမဟုတ်ဘူးလူយ៉ាងဖန်ဆင်းနိုင်တဲ့တိုက်ဆောက်မွေကြီးတကောင်နေမောင်များစွာအံ့ဩသွားလေတယ်
နေမောင်ကမျက်လုံးအပြူသားနဲ့တရဖိတ်ကိုကြည့်နေတော့သူမဆက်ပြောတယ်။ဟုတ်ပါတယ်။ဒီဘက်ကဒီနေရာမှာအမြဲနေတဲ့တိုက်ဆောင်ဝေးစီတကောင်ငါနဲ့အတူတူပါလာတဲ့သူမဟုတ်ဘူး။သူကငါတို့အတွက်အမြဲအကူအညီပေးခဲ့တာ။နေုပ်လည်းသူအကူအညီပေးခဲ့တာပဲလေ။ဘလို့အကူအညီပေးခဲ့တာလဲ။တောကျွဲဟုံမွေးဘွားနဲ့ရအောင်ဖမ်းပြီးနေုပ်လက်ဆောင်ပေးလိုက်တယ်။နေုပ်ဝဲဝင်ကြီးရံမှုနေတော့လေမွေဘွားနဲ့အမီးနဲ့ရိုက်ချလိုက်လို့ဝဲဝင်ကြီးကြောက်ထဲကိုကြာသွားခဲ့တာပေါ့အဲလိုပြောတော့မှအဖြစ်ပြက်တွေကိုတစ်ခုချင်းပြန်ပြီးတော့စဉ်းစားကြည့်တယ်တော်ကျွဲတေကိုတွေ့ရစီဟာတော်ကျွဲလေပဲမှာကြီးမားတဲ့အဆွေရပေါင်းနဲ့ဇက်ကျိုးနေအောင်တွေ့ခဲ့တယ်ဝဲဝင်ကြီးပြုတ်ကျသွားစဉ်ကလေနောက်ဖက်မှာရိုက်ချလိုက်တဲ့အတန်ကြီးကိုအတိုင်းသာကြားလိုက်တယ်အဲ့ဒီချက်တွေကြောင့်တရဖီပြောနေတယ်မှာဖြစ်နိုင်စရာရှိတယ်သူကတနက်တည်းကဘလို့ရသွားတာလဲဟိုတနေ့ကသူ့ရဲ့ကိုလုံးကြီးနဲ့ဂူပါဝါတွေကိုပိတ်ထားတယ်လေညချိန်ရောက်ရင်လူတွေအနာမကန့်ဝင်အောင်လို့ဂူပါဝါတွေကိုသူ့ရဲ့ကိုလုံးနဲ့ပိတ်ထားလို့ရှိတယ်။အဲဒီအချိန်မှာဟိုလူတွေကတနက်နဲ့ပြန်လိုက်လို့သူ့ကိုယ်ပေါ်မှာထရရသွားတာ။အဲဒီလိုရှင်းပြတော့မှအားလုံးရှင်းသွားလိမ့်တော့တယ်။ဒါဖြင့်အခုငါတို့ကဘယ်လိုကူညီပေးရမလဲ။ငါတို့နဲ့တိုက်တဲ့သူတွေသူတို့ရောပြန်သွားကြတယ်။ဒီတစ်ခါပြန်လာရင်လူရီယောလက်နက်တွေကပါလာကြလိမ့်မယ်။ငါတို့မှရှိတဲ့လူတွေနဲ့တော့တားဆီးလို့နိုင်မှာမဟုတ်ဘူး။အဲ့ဒါနင်တို့ဝင်ပြီးတော့ကူညီပေးရင်တော့ပိုကောင်းလိမ့်မယ်လို့ထင်နေ။စိတ်မပူပါနဲ့။မတရားတဲ့ကိစ္စကိုတော့ငါတို့ကဝင်ပြီးတော့အကူအညီပေးပါမယ်။ဒီတော့ငါရွာပြန်ပြီးလက်နက်တွေယူဖို့နဲ့အကူအညီပေးမဲ့သူတွေပြန်ခွင့်ကောင်းလိမ့်မယ်။အဲလိုပြောရင်းနဲ့တရဖီယာလေးအရီစီစဉ်ကိုသဘောတူလေးတယ်။တ냐မှာတော့ဂူပါရွာမှာရှိတဲ့ဒေါ်မင်းစာနေအိမ်ကိုအဝေမဲကြီးတွေခြုံပြီးရုပ်ဖြတ်ထားတဲ့လူသုံးယောက်တို့ရောက်လာတယ်။၎င်းတို့ဟာဒီကုလုံးအဝေမဲကြီးတွေဝစ်ဆင်ထားရောမကဘဲနဲ့ဦးကောင်းမှလည်းခမောက်တွေကိုစောင်းထားတယ်။သူတို့ဟာချံပါဝါကိုရောက်တဲ့အခါအဆောင်ကိုအကျိုးအကြောင်းပြောပြပြီးအတွင်းကိုဝင်သွားကြတယ်။အိမ်ကြီးရှိအောင်ရောက်တဲ့အခါဒေါ်မင်းစာကအိမ်ပေါ်ကနေအောက်ကိုဆင်းလာတယ်။ဘသူရီလေကျွန်တော်နာမည်နီမောင်ပါ။နေ့မြင်ညပြောက်ကလာခဲ့တာ။တရဖီနဲ့တွေ့ပြီးပြီမဟုတ်လား။ဟုတ်ကဲ့တွေ့ပြီးပါပြီ။လူနာရီရဲ့အခြေအနေရောကောင်းသွားပြီလား။အသက်အန္တရာယ်မရှိတော့ပါဘူး။ဆေးကုပေးထားလို့တတ်တာနေကြပါပြီ။အခုလိုအကူအညီပေးတာကျေးဇူးတင်ပါတယ်ကွယ်။ကျွန်တော်တို့ကလည်းအဖွားရအကူအညီပေးခဲ့တာပဲ။အခုလိုအကူအညီပေးခွင့်ရတာကိုပဲကျွန်တော်တို့ကဝမ်းသာနေရပါမင်းကငါထင်ထားတာထက်တာမှပို့ပြီးတော့တော်နေပါသေးလားအခုအချိန်နေဘလို့ရှိသလဲသူတို့နောက်တစ်ခေါက်ရမလာခင်မှာကြုံတင်ပြစင်မှုတွေလုပ်နေကြတယ်ကောင်းတယ်အခုဆိုရင်မင်းတို့လည်းငါတို့အကြောင်းကိုသိတယ်တလားသိပြီးရောပေါ့ဒီရနာရီကငါတို့အရှင်တခင်တို့ရဲ့ပြစ်စည်းတွေဖြစ်လို့မတမာတဲ့သူတွေလည်းထဲကအပမခံနိုင်ဘူးဒါကြောင့်တတ်နိုင်သမျှကာကွယ်ဆောက်ရှောက်ပေးကြရမယ်အခုမှစေရွာကယုံကြည်စိတ်ချတဲ့လူတချို့တော့လွှတ်လိုက်ပါပြီဒီရွာကနေနောက်ထပ်လူနဲ့လက်နက်တွေထည့်ရမလားလို့လာတာပါ။ရနိုင်ပါတယ်။ရွာလေးမှာရှိတဲ့စားတေးစီကိုသွားလိုက်။သူအားလုံးစီစဉ်ပေးလိုက်မယ်။မင်းရအံ့ဩသွားတာလား။စားတေးကငါ့ကိုယုံကြည်အားကိုးတဲ့လူတယောက်။သူ့စီရောက်ရင်မဟုရဆိုတဲ့စကားဝတ်ကိုပြောပြီးငါလွတ်လိုက်တယ်လို့ပြောပြလိုက်ပါ။အဲလိုမှလိုက်တဲ့အတွက်၃ယောက်သာဒေါ်မင်းဆောင်နှုတ်ဆက်ပြီးတော့ရွာလေးကိုပြန်ထွက်ခဲ့ကြတယ်။ညနေပိုင်းချိန်ရောက်နေပြီဖြစ်တဲ့အတွက်တရွာလုံးတိတ်ဆိတ်ငြိမ်သက်လျက်ရှိတယ်။နေမုံနေတဖွဲဖွဲကြနေပြီးအေးတက်ကလည်းများနေတာဒလုံရသည်ဥဒုဆိုပြီးတော့မှောင်မိုက်နေတဲ့အချိန်မျိုးမှာတော်ယုံအေးကြီးတဲ့အကြောင်းကိစ္စမရှိဘဲနဲ့တော့အပြင်ကိုမသွားလာကြပြီတုံးယောက်သားနေမုံနေကြားနေခတ်ထုတ်ထုတ်သွားကြရာတထင်းစာတေးခြံဝင်းရှင်းကိုရောက်သွားတယ်သူတို့ခြံဝင်းဘကိုရောက်တော့အတွင်မှဆူဆူဝါဝါခွေးရောင်တန်တွေပေါ်လာပြီးအိမ်အောင်မှလူတယောက်ထွက်လာပြီးတော့မေးတယ်အချိန်တော်ကြီးမှဘသူတွေလဲမဟုတ်ရပါဘသူလှုပ်လိုက်တာလဲဒေါ်မင်းစာအရိကာကြမှာခြံတကားကိုဖွင့်ပေးပြီးအတွင်းကိုခေါ်သွားလိမ့်တယ်။မိဖို့နဘေးကိုရောက်တော့မှဦးကားပေါ်မှာနှင်းတွေတင်နေတဲ့ခမောက်ကိုချုပ်ပြီးခါချရတယ်။မကြခင်မှာသူတို့ရှိရာကိုတထင်းစာတရောက်လာတယ်။မိဖို့နဘေးမှာထိုင်နေတဲ့နေမောင်ကိုမြင်တဲ့အခါအံ့ဩသွားလိမ့်တယ်။အလုံးမင်းမလား။နေမောင်ကခေါင်းကြီးပြပြီးတဲ့နောက်အချိန်နေနဲ့လာရင်ကိစ္စကိုပြောပြလိုက်တယ်။တစ်ချက်မင်းကဒီဖွယ်တဲ့ကိုဘယ်လိုရောက်လာတာလဲ။ကျွန်တော်ကဒီပကားရဲ့တငယ်ချင်းမှာဒီပကားရဲ့မိတ်ဆွေဟုတ်လားဟုတ်ပါတယ်အခုသူတန်ရရထားလို့ကျွန်တော်တို့ဈေးကူပေးနေရတာဟိုအချင်းတွေရောငါတိတန်တလောက်တိရပြီးပါပြီဘလို့တိရလဲတက္ကနဲ့ငါလူတွေထည့်ပေးလိုက်တယ်လေဟိုမှာတိုက်ပွဲဖြစ်တော့သူတို့ကဒီကိုပြန်ပြေးလာကြတယ်ဒါကြောင့်တိတန်တလောက်တိရတာဒါကြောင့်ဒီမှာလက်နက်တွေနဲ့လူတွေစုတန်တလောက်စုထားပြီးပြီဒါဖြစ်ပေတော့ခရီးထွက်ရမလဲအခုချက်ချင်းတော့မရသေးဘူးမိုးလင်းတာနဲ့စီစဉ်စရာရှိတာစီစဉ်ပြီးမနေ့ပြန်ညဆိုရင်တော့ခရီးထွက်ရနိုင်ပါတယ်ဒါဖြင့်ကျွန်တော်တို့ကဘယ်နေရာစောင့်ရမလဲဒီမှာပဲစောင့်တာပိုကောင်းနေဟိုနောက်မှာနွားစာထည့်ထားတဲ့တဲတွေရှိတယ်အဲ့ဒီမှာပုံနေတာပိုကောင်းနေအခုချိန်မှာငါတို့ကိစ္စကဘယ်သူမှမသိတာပိုကောင်းနေမင်းတို့ကလည်းလူတွေ့ခံလို့မကောင်းသေးဘူးဘ
ဘာလို့လဲဆိုတော့ဒီပတ်ဝန်းကျင်မှာသူတို့လူတွေမရှိဘူးလို့ပြောနိုင်မူလေ။အဲ့ဒီနေရာကိုစိတ်ချပါမလား။စိတ်ချပါတယ်။တကယ်လို့အရေးကြောင်ပေါ်လာရင်အနောက်ဘက်တော်တွေကိုထွက်သွားလို့ရတယ်။မင်းတို့စားသားဖို့အတွက်ငါသမီးဟိမအကိုစီစဉ်ခိုင်းပေးပါမယ်။မင်းသူနဲ့တွေ့ချင်တဲ့ဆန္ဒရောရှိသေးတယ်မဟုတ်လား။အဲ့လိုမေယာနေမောင်းမှာမြေတို့ပြန်ပြောမှမသိအောင်ဖြစ်သွားတယ်။အဲ့ဒီနောက်မှာတော့စာတေးကိုယ်တိုင်နေမောင်းတို့နားခုံမဲ့နေအောင်လိုက်ပို့ပေးလိမ့်တယ်။အဲ့ဒီနေရာမှာစာတီးတို့နေတဲ့အိမ်နဲ့အတော်လေးကိုဝေးပြီးအလဲမာမြေကွက်လက်ရှိတယ်။ဒီလူကြီးကစိတ်ချပါမလားနေမောင်။ဟုတ်တယ်နေမောင်။ဒီလူကြီးကမင်းကိုအမြဲတမ်းဒုက္ခပေးနေရဆိုတော့ဒီတခါလဲအကောက်ကျန်လိုက်ခတ်လိုက်မယ်။စိတ်ချလက်ချနေလို့တော့ဖြစ်ဖို့ကွာ။တရီဝရီယာနဲ့နေပြီးစောင့်ကြည့်ရင်တော့မှားဖို့ကွာ။အေးဟုတ်တယ်။အချိန်နေမှရင်တော့အနောက်ဘက်တော်တွေဝင်ပြီးခြေရာဖြောက်သွားကြတာပေါ့ကွာ။အဲ့လိုအချင်းချင်းပြောဆိုတိုင်ပင်ကြလေတယ်။အတန်ကြာတော့နှင်းမောင်နှင်းမဖြတ်ပြီးသူတို့ရှိရာဘက်ကိုလာနေတယ်။သူ့ရဲ့လက်ထဲမှာလည်းတစုံတစ်ခုကိုယူလာတယ်။အပဝါကိုရောက်တော့မှဦးကောင်းပေါ်မှာခြုံလာတဲ့ပဝါကိုဖယ်လိုက်တယ်။ပြီးတော့အတန်ပြူရင်နဲ့နီမောင်နီမောင်ဟင်ဟိမပါလားဒီမှာဖေကနင်တို့စားဖို့တောက်ဖို့အတွက်တွေပို့ခိုင်းလိုက်လို့ငါလာပို့ပေးတာ။အခုလိုလာပို့ပေးတာကျေးဇူးတင်ပါတယ်ဟာ။ငါလည်းနင့်ကိုအခုလိုပြန်တွေ့ရတာတိတ်ဝမ်းသာတာပဲ။အဖေကငါအဲ့ဒီအောင်လာနှုတ်ပြီးတော့ပြောတာ။ယုံတော့မယုံဘူး။မင်းတို့အတွက်အစားတောက်ကတလောက်အရေးကြီးမယ်မထင်ဘူးဒီတော့ဟိုနောက်ဘက်မှာတွားပြောကြပါလားငါတို့တော့ဘိုက်ဆံနေလို့စားတော့မယ်အဲလိုပြောတဲ့အတွက်နေမောင်နဲ့ဟေမာတို့ကအနောက်ဘက်ကိုထွက်သွားတယ်နေမောင်နေငါ့ကိုစိတ်နာနေတယ်မဟုတ်လားယငါနဲ့ပေါ်မှာဘာကြောင့်စိတ်နာရမှာလဲဟိုတလောက်အဖေလုံးခဲ့တာတွေကိုငါတောင်းပန်ပါတယ်အဲလိုငါဆိုရင်လေနေတစ်ခုခုဖြစ်သွားမှအောင်စိုးရိမ်တော့ကရောက်နေလိုက်ရတာပြောမနေပါနဲ့တော့အခုမှပဲနေရငါအတွက်ဘာကြောင့်စိုးရိမ်တော့ကရောက်ရတာလဲပြောပါဦး။အိုးဒါတော့ဘယ်တိမှလဲကိုယ့်အသာကိုစဉ်းစားကြည့်ပါလား။ငါနေရဲ့ဖေပေါ်မှာဘလို့မှသဘောမထားပါဘူး။သူ့သမီးပေါ်မေတ္တာရှိနေမှသိလို့စမ်းသပ်ကြည့်တာပဲ။အဲ့လိုပဲသဘောထားပါတယ်။အမေဘာမှလည်းမဖြစ်သေးပဲနဲ့ပိုင်စိုးပိုင်နေပြောနေတယ်။ဘာမှဖြစ်ကြသေးပေမဲ့ငါချက်နေတာတော့နေသိတယ်မဟုတ်လား။မပြောဘဲနဲ့ငါဘလို့လို့သိမှလဲလို့ဒါလို့ဆိုရင်လဲပြောလဲစားနဲ့တလက်စားနဲ့ပြောလိုက်မယ်။ငါနေပေါ်မှာချက်နေတာကြပြီ။ငါချစ်ကိုလက်ခံပေးဖို့ခွင့်ပါပါရဟာဒါရောတကယ်ပြောနေတဲ့စကားလားရင်းနှဲမှအမြဲတမ်းတိတ်ထားတဲ့စကားဒါလို့သိရပြီဆိုတော့လေငါဘက်ကစဉ်းစားပြရမှာပေါ့ဟင်အခုမှစဉ်းစားတဲ့အစ်စင်ပဲရှိသေးရလားအခုပြောအခုချက်ချင်းအပြည့်ပေးလို့ဖြစ်ပါမလားဒါလို့ပဲမင်းကလေးတွေရဲ့ထုံစံတိုင်းစဉ်းစားရအောင်မှာပေါ့အဲလိုပြောလျာနေမောင်မှာမချင်မရဲဖြစ်သွားတဲ့အတွက်ကင်ထားရဲ့လက်ကိုဆွဲလိုက်ရာဟေမကိုလီမှာရိုင်ကြလာတယ်သူကနီမောင်ကဖတ်ပြီးတော့ရင်ခွင်ထဲမှာထည့်ထားလိုက်တယ်။အိုးဘလို့လောက်တာလဲ။နင်းစဉ်းစားရင်လည်းရင်ခွင်ထဲမှာပဲအေးအေးဆေးဆေးစဉ်းစားပြီးတော့ဟွန်းဒါမျိုးကြတော့လက်ကလည်းတွက်လိုက်တာ။ဒီကဘာမှတော့မပြောရသေးပဲနဲ့။ရောက်ခမလာအောင်မှမင်းသူနဲ့တွေ့ကျင်နေမဟုတ်လားဆိုပြီးအိညာနှိုးပြီးတော့လွတ်လိုက်မှတော့ဒီထက်တည်ကြတာဘာများရှိသေးလို့လဲ။နီမောင်စကားကြားတဲ့အခါဟေမာကမျက်စောင်းတစ်ချက်ထိုးပြီးတော့ပြုံးလေတယ်။အခုတော့မမျော်လင့်မဲချက်သူ့ကိုချက်ခွင်ရလိုက်တဲ့နီမောင်တို့ကတော့ရှိရဖြစ်ပြခဲ့တဲ့အရာအလုံးကိုမေ့ပြီးပြောနေလေတော့တယ်။နောက်တနေ့မနက်ပိုင်းအချိန်မှာစာတေးတယောက်အလုံးရှုပ်နေတာအဲဒီအချိန်မှာတက္ကရာရောက်လာတယ်။သူ့ရဲ့နောက်မှာလူလေးယောက်ပါလာပြီးမြင်းတွေနဲ့ရောက်လာတာ။အော်တက္ကရာပါလား။အရင်တစ်ခေါက်ကခရီးထွက်သွားကြတာအဆင်ပြေရဲ့လား။ခမည်းထည့်ပေးလိုက်တဲ့လူတွေကအတုံအာကိုရတယ်။ဘာလို့လဲ။အရေးအကြောင်းလဲပေါ်ရောဘယ်ပြောက်ကုန်ကြမှမသိတော့ဘူး။အာလုံးချက်ပြောက်ငှက်ပြောက်ပျောက်သွားကြတာ။အခုရောဘလို့ကိစ္စရှိလို့လာကြတာလေကျွန်တော်တို့ဒီတစ်ခါခရီးထွက်ရင်လူနဲ့လက်နဲ့တွေ့လို့ချင်းနေအခုညီပေးပါအောင်လူကတော့တိတ်မရှိဘူးဒါပေမဲ့မင်းတို့လိုချင်တော့ရသလောက်စူပေးလိုက်ပါမယ်ကောင်းပါပြီကျွန်တော်တို့အောင်မြင်ခမည်းတော်လည်းမနစ်နာရအောင်လုပ်ပေးပါမယ်တထေးစာတရားဘာမှပြန်မပြောတော့ဘူးအရင်နောက်မှာတော့တက္ကကမြေသိအနေရမှာလာမှဖြစ်ကြောင်းပြောပြီးတော့ပြန်သွားကြလေတော့တယ်တက္ကတို့ရောက်လာကြတဲ့ကအနာဖတ်မှာလမ်းမြင်နေရတဲ့နေမောင်တို့မှလေအခုမှပဲတက်ပြင်းချနိုင်တာအစင်တဲ့ပြင်ထားတဲ့လက်နက်တွေကိုလေပြန်ပြီးတော့ချထားလိုက်တယ်။အဲ့ဒီအချိန်မှာပဲသူတို့ရှိရာကိုတထေးစာတယောက်လာပြီးရနောက်ပြုလုပ်မဲ့အစီအစဉ်တွေကိုအသေးသေးပြောပြပြီးတိုင်ပင်ဆွေးနွေးကြလေတော့တယ်။အဲ့ဒီဖြစ်ဖြစ်တွေဖြစ်ပြပြီးတော့နောက်ထပ်တစ်ပတ်ခန့်ကြာတဲ့အချိန်မိစ္ဆာကူပန်းဝါတွေရှိရာနေရာကိုနရတန်နဲ့တက္ကရုခေါင်းဆောင်တဲ့လူတစုရောက်လာတယ်။အတော်များများမှာကလားလူမျိုးတွေဖြစ်ကြပြီးတက္ကခေါ်လာတဲ့လူတစုလည်းပါလာတယ်။ဒါအပြင်တထေးစာတွေထည့်ပေးလိုက်တဲ့လူတွေလည်းပါလာတယ်။ဒီဒီချိန်မှာတော့လူအင်အားများတဲ့ပြင်လက်နက်တွေလည်းအတော့အဆုံလာတယ်။သူတို့ဟာရခင်တစ်ခေါက်ရောက်ခဲ့ပြီးဖြစ်တဲ့အတွက်အရင်နေရာရအောင်လို့အခက်အခဲမရှိရအောင်လာနိုင်ကြလေတယ်။
ကူဘာဝါနဲ့နေတဲ့အခါရခိုင်တစ်ပတ်ကကူအတွင်းဝင်ပြီးစခန်းချရမှာအန်ဒီယရီနဲ့တွေ့ရတဲ့အတွက်အခုတစ်ပတ်မှာတော့ကူပေါင်းတွေနဲ့မနှီးမွေးနေရမှာစခန်းချကြတယ်။ရခိုင်တစ်ပတ်လာရောက်စဉ်ကအန်ဒီယရီနဲ့တွေ့ရတဲ့အတွက်ဒီတစ်ပတ်မှာတော့မြေသူများမအိမ်ဝင်ပြီးစကားပြောရင်းနဲ့ထိုင်ဆောင်နေတာ။ကျွန်တော်တို့ဘယ်လိုလုပ်ကြမလဲဆရာကြီး။မနက်လင်းတော့မှကူထဲကိုဝင်ကြမယ်လေ။ဒီတစ်ပတ်ကတော့လူရီယာလည်းများလက်နက်တွေလည်းတောင်းတင်းတော့ပို့စရာမရှိဘူး။ဒါပေမဲ့အရင်တစ်ပတ်ကလိုလက်တန်ရှိကြီးတွေနဲ့လာဆွဲတဲ့မိစ္ဆာကောင်တွေနဲ့အမောင်ထဲမှာလာတိုက်တဲ့မဲမဲလူတွေတော့သတိထားလိမ့်မယ်နော်။ဒီတစ်ခါတော့လာဝင်ကြတော့မယ်မထင်ပါဘူး။ဒီတစ်ခါငါခေါ်ရတဲ့လူတွေကလက်ရွေးစင်နေကြပြီ။ဒီတစ်ခါတော့ကျွန်တော်တို့အချင်စီအောင်မြင်နိုင်ပါလိမ့်မယ်။အောင်မြင်ပါပါ။ဒီကူထဲမှာယရနာပြည့်စည်တွေရှိနေရဆိုတာသိနေမှာပဲ။ဒါပေမဲ့အရင်တစ်ပတ်ကကျွန်တော်တို့ကဝင်တိုက်တာဘယ်သူတွေလဲမသိဘူးနော်။ယရနာပြည့်စည်တွေနဲ့ပတ်သက်တဲ့သူတွေများဖြစ်နေမလားမသိဘူး။မဖြစ်နိုင်ပါဘူး။ငါတို့နဲ့တိုက်ခိုက်တဲ့သူတွေကရှိတော့မယ်မထင်ဘူး။ရှိရင်လေဒီတစ်ခါလာရင်တော့တရားမကျန်အသေးတက်ပြုံပဲရှိတာပေါ့အဲလိုပြောဆိုကြနေတယ်အချိန်ကလေးတစ်ဖြည်းဖြည်းနဲ့ညနေပိုင်းအချိန်ကိုရောက်လာပြီသူတို့တစ်ဖွဲ့လုံးမှာလက်ဖက်ရည်ခါကတောက်တူတောက်အရက်တောက်တူတောက်နဲ့တရားမမအိတ်ကြပဲစကားပြောရင်းနဲ့ဆောင်ကြတယ်ညနေပိုင်းရောက်တဲ့အခါမိစ္ဆာကူပေါင်းအတွေ့အကြုံရွေရှားနေတဲ့အတန်တချို့ကြားရတယ်အရင်တစ်ခေါက်လာခဲ့စဉ်ကအဲလိုကဲသူအတန်တွေကြားရပြီးတဲ့နောက်မှာလက်တန်ရှိချီရဲ့လာရောက်ဆွဲယူသွားခြင်းတွေကြောင့်လူတယောက်နဲ့လာတကောင်ပါသွားတာကိုသတင်းရတဲ့အတွက်အတန်ကြားရဘက်ကိုဂရုစိုက်ပြီးတော့ကျင်းနေတာအဲဒီတပ်တော်တွေမှာမင်းနဲ့အလင်းရောင်ကိုကြောက်ကြလေရမီးပုံကြီးတွေဖုတ်ထားတဲ့အတွက်အပြင်ကိုထွက်မလာကြခြင်းလည်းဖြစ်ပေမယ်အဲဒီခိုင်မှာတော့မမျော်လင့်တဲ့အဖြစ်အပျက်တစ်ခုမှပေါ်လာတယ်မီးပုံကြီးကိုလေတောင်နေရံနဘေးမှပဲဖုတ်ထားခြင်းဖြစ်ရာအပေါ်မှာအရေးတွေကျလာပြီးရနမီးပုံတွေတပုံမီးတပုံမီးငိမ့်သွားလေတော့တယ်ဟာဘယ်ရရေတွေကျလာတာလေဟာမီးဖို့ရမီးငိမ့်ကုန်ပြီဘယ်လိုလုပ်ကြမလဲမီးငိမ့်သွားတဲ့အတွက်ပတ်ဝန်းကျင်မှာမှောင်သွားတယ်အဲ့ဒါနဲ့မရှိမနာမှာပဲဂူပါဝါတွေကနေလက်တန်ရှည်ကြီးတွေထွက်လာပြီးအမောင်တွေမှလူတွေကိုလာရောက်ဆွဲလီတော့တယ်တေမင်းတက်မှန်ဗရာဆုံးတွေထွက်လာကြပြီလက်တန်ရှည်တွေထွက်လာကြပြီဟဲ့တရေထားကြမီးရောင်ရအောင်အမြင်များလောက်ကြဒီမိစ္ဆာကောင်တွေကအလေးရောက်ကြောက်တယ်ဟေးအဲ့လိုပြောနေရင်မှာပဲလက်တန်ရှည်တွေကဆွဲယူသွားတဲ့အတွက်တယောက်နဲ့တယောက်ပါသွားလီတော့တယ်တချို့ကလည်းဘာမှမသိတဲ့အတွက်ဓာတ်နဲ့ခုတ်သူအခုတ်တနတ်နဲ့ပြည့်သူအပြည့်နဲ့စုညံနေလို့ရောအလင်းရောင်ရလာတာနဲ့လက်တန်ရှည်ကြီးတွေကဂူပေါင်းတွင်းကို shock နဲ့ shock နဲ့ပြန်ဝင်သွားကြလိမ့်ရာခဏကြာတော့အပြင်မှာဘာမှမတွေ့ရတော့ဘူးဒါပေမဲ့လေသူတို့လူနှစ်ယောက်သုံးယောက်တော့ပါသွားပြီဘလို့တတဝါကြီးတွေလေတနတ်နဲ့ပြည့်လဲမရဓာတ်နဲ့ခုတ်လဲမပြည့်နဲ့ချက်เสียကောင်းလိုက်တာဟုတ်ပါရဲ့ဓာတ်နဲ့ခုတ်လို့ပြတ်သွားရင်လေချက်ချင်းပဲပြန်ဆက်ကြတယ်ဒီကောင်ကြီးတွေကအလင်းရောင်တော့အတော့ကိုကြောက်တယ်အလေးရောက်ရှည်မလာဝင်ကြဘူးတထက်ဆော့ဆော့အပေါ်ကရေတွေကျလာတာတော့အတော့ထူးဆန်းနေနော်တယောက်ယောက်များလမ်းချလိုက်တာလားအဲ့လိုတော့ဟုတ်မှမထင်ဘူးဒါဖြင့်ဒီရေတွေကဘယ်ဟာကျလာတာလဲရေခဲတွေအေးပြောကျလာတာလဲဖြစ်မှာပေါ့အဲ့ဒီစကားမှဖြစ်နိုင်ခြေရှိတဲ့အတွက်အဲ့ဒီအကြောင်းကိုထပ်ပြီးတော့မပြောကြတော့ဘူးမိဘုံတွေကိုမပြတ်ထည့်ထားပြီးဂရုတက်ဆိုင်နေကြတဲ့အတွက်နောက်ထပ်တော့ဘာမှထူးထူးခြားခြားမတွေ့ရဘူးနောက်တနေ့အလင်းရောက်ရတဲ့အခါလက်နက်တွေကိုအစံတဲပြင်ဆင်ကြပြီးတဲ့နောက်ကူတွင်းကိုဝင်ရပြင်ကြတယ်အရင်တစ်ခေါက်ရောက်တော့ကညဘက်မှာကူပေါင်းဝပိတ်နေလို့ငါတနက်နဲ့ပြက်လိုက်သေးတယ်ဒီတစ်ခေါက်ရောက်တော့ပိတ်တာမတွေ့ရတော့ဘူးနရတန်ကအဲ့လိုပြောလေတယ်အရင်နောက်မှာတော့နရတန်နဲ့တက်ကတော့ဥဆောင်ပြီးကူပေါင်းဝတစ်ခုအတွင်းကိုဝင်ကြတယ်ကူပေါင်းဝတွေမှာအပြင်ဘက်မှာသာများပြတော့လေအတွင်းမှရောက်တဲ့အခါတဏီယာမဟုတ်တဏီယာသွားဆောင်တန်းနေတယ်အားလုံးလက်နက်တွေကိုအသင်းကင်ပြီးတတိနဲ့ဝင်ခဲ့ရာအတွင်းကိုရောက်ခဲ့ကြတယ်အဲ့ဒီအချိန်မှာသူတို့နောက်ဘက်ကနေရွေရှားသွားတဲ့အတန်စီကိုကြားရတယ်။မြေပေါ်မှာရှိတဲ့ကြောက်တုံးကြောက်ခဲတဲ့ပုံကနေပုတ်တိုက်ရွေရှားသွားတဲ့အတန်မျိုးဖြစ်တယ်။အတန်ကြားရအောင်ကြည့်ပြန်တော့လေဘာမှမတွေ့ရဘူး။တဏျာရောက်တော့ကြောက်တက်တာကြီးကိုတွေ့ရတယ်။အဲ့ဒီနေရာတစ်ဝိုက်မှာလေကြောက်နေရတဲ့ကြောက်ဆန်တွေပေါ်မှာတင်ထားတဲ့အယိုးစုတွေကိုတွေ့ရတယ်။အရင်တစ်ခါရောက်ခဲ့စဉ်ကအဲ့ဒီကြောက်တက်တာကြီးရဲ့အနီးမှာဓာတ်လန်လန်နဲ့တူတွေ့ခဲ့ရတော့လေအခုတော့မရှိတော့ဘူး။တက်ကဇဝေဇဝါနဲ့ဒါပေမဲ့လေအဲ့ဒီအကြောင်းကိုမတွေးနိုင်တော့ဘဲနဲ့အဲ့ဒီနေရာကနေရှေ့ကိုဆက်ပြီးတော့တက်လာတယ်။အတွင်းပိုင်းကိုရောက်တဲ့အခါကြောက်တုံးကြောက်ခဲရဲ့အစီရင်ရှိတဲ့နေရာတစ်ခုရောက်ခဲ့တယ်။ရှေ့မှာဂူပေါင်းဝတစ်ခုရှိတယ်။အဲ့ဒီဂူထဲမှာငါတို့ရှာနေတဲ့ယရနာတွေရှိမှသိကြတယ်။အဲလိုပြောပြီးကျင်းမြောင်းတဲ့လမ်းအတိုင်းအပေါ်တက်လာကြတယ်။ဂူပေါင်းဝရှိတဲ့နေရာမှာအပေါ်ပိုင်းမှာရှိတဲ့အတွက်လမ်းကအပေါ်တစ်ဖြည်းဖြည်းနဲ့မြင့်တက်သွားလေတယ်။ဒါအပြင်ဘေးတစ်ပတ်တစ်ချက်မှာကြောက်နေရတွေရှိပြီးတော့လူတယောက်နှစ်ယောက်သွားတာရောင်လမ်းကျင်းလေးနေရာရောက်တဲ့အခါတတိနဲ့တက်သွားကြရလေတော့တယ်လမ်းတစ်ဘက်ကိုရောက်တော့မမျော်လင့်တဲ့အန်ဒီကစီးကြုံနေတာကြောက်တုံးကြီးတွေကြားလာပြီနောက်ပြန်ဆုံးကြနောက်ပြန်ဆုံးကြ
အဲလိုအော်ပြီးလာလန်အတိုင်းပြန်ပြေးကြတယ်တို့တော်လေရှေ့မှာရောက်နေတဲ့သူတချို့ကတော့ကြောက်တုံးကြီးတွေအောက်ကိုရောက်သွားကြပြီအဲလိုကဲတော့လူတွေကိုချိန်မိတဲ့အတွက်လိမ့်ကျလာတဲ့ကြောက်တုံးကြီးတွေကတဝက်မာရရက်တန့်သွားလေတယ်အဲဒီအတွက်ကြောင့်နောက်မှာရှိနေတဲ့သူတွေအသက်ချမ်းသာရရသွားပြီးနောက်ကိုပြန်ပြေးနိုင်ကြတယ်ကြောက်တုံးကြောက်စာတွေရှိတဲ့နေရာရောက်ပြန်တော့မှကြောက်တုံးတွေနောက်ကနေထွက်လာတဲ့မြားရံတွေနဲ့တွေ့ရပြန်တယ်အဲလိုတိုက်ခိုက်ခင်ရတဲ့ကတနတ်တွေနဲ့ပြစ်ခတ်တိုက်ခိုက်ကြတယ်အရိခိုင်မှာပဲတတိဆာတေးထည့်ပေးလိုက်တဲ့လူတွေကရှောင်ပြေးသွားကြတယ်။အရိနာမှာတော့ကြောက်တုံးတွေနောက်မှာပုံနေတဲ့သူတွေထွက်လာပြီးဝင်ရောက်တိုက်ခိုက်ကြလေတော့တယ်။အရိခိုင်မှာပဲနေရတန်ကလက်ပြပုံနဲ့ပြင်ရန်ပြင်လိုက်စဉ်တဏျာမထွက်လာတဲ့မြားချက်ထိပြီးလက်ပြပုံကအောက်ကိုကျသွားတာ။အရိခိုင်မှာပဲလက်ပြပုံကပောက်ကွဲလျာအခြေအနေမကောင်းမှန်းသိရနဲ့တက္ကနဲ့နေရတန်တို့ကနောက်ကျောင်းပြန်လေပြေးကြရာတဏျာစီဖြစ်သွားတယ်။တကမှာပြေးရင်းလွှိုင်းနဲ့တဏျာရောက်တော့လမ်းမှာပိတ်နေတဲ့လူတယောက်နဲ့တွေ့ရတယ်။မျက်နှာပေါ်မှာအဝိတ်ကိုဖယ်လိုက်တဲ့အခါနေမောင်ဖြစ်မှန်းသိရတယ်။အော်မင်းကိုတကကပါလာတဲ့လေးနဲ့များကိုပြင်ပြီးတော့ပြစ်တယ်။မြားရံကနေမောင်စီကိုလာရနေမောင်ကအသာငယ်ပေးလိုက်ရဥကောက်မှာစေးထားတဲ့ပုံအကိုဖောက်ထွက်သွားလိမ့်တယ်။ပြီးရတယ်နေမောင်ကပြစ်တယ်။အဲဒီချိန်မှာနရတန်ကဂူပောင်းဝါကိုရအောင်ပြေးလိမ့်တယ်။ဂူပောင်းဝါအားလုံးကပိတ်နေတာဘာလို့လဲဆိုရင်တော့ကြီးမားတဲ့မွေကြီးတကောင်ကအလျားလိုက်အနေထားနဲ့ဂူပောင်းဝါတွေကိုပိတ်ထားတဲ့အတွက်ကြောင့်သာဖြစ်ပေတယ်။နရတန်ကအကြောင်းလန်တကြားနဲ့ဂူပောင်းဝါပိတ်ဆုံးနေတဲ့မွေကြီးကိုတနက်နဲ့ပြည့်ရင်ပြင်လိုက်တယ်။အဲရီခိုင်မှာပဲသူ့ရဲ့ခေါင်းပေါ်မှာမိုးထားတဲ့မွေကြီးကနရတန်ကိုဆွဲယူသွားလိုက်တော့တယ်။အခုတော့လေလောဘသားတွေအတွက်နောက်ဆုံးချိန်တွေကိုရောက်သွားခဲ့ပြီးဂူတွင်ပိုင်းမှာကြံနေခဲ့တဲ့နရတန်နဲ့တက္ကရုခေါ်လာတဲ့သူတွေမှာလေဂူတွင်မှထွက်လာတဲ့သူတွေတိုက်ခိုက်မှုတွေကြောင့်သေဆုံးသွားခဲ့ကြလိမ့်ပြီ။အခုတော့ဆော့ဆော့ကငရဲပွက်တန်လာစူညံနေတဲ့ဂူတွဲမှာမူလာတိုင်းပြန်လည်ငြိမ့်သက်သွားခဲ့ကြပြီ။အရာအလုံးလည်းပြီးဆုံးသွားခဲ့ပြီ။ရန်သူတွေကိုရှမ်းလင်းပြီးတဲ့အခါတရဖီကနေမောင်ဥပန်ကောင်စောတင်ငမင်းအောင်ဖိုးပန်းခါတို့ပြင်ယုံကြည်စိတ်ချတဲ့လူတချို့ကိုခေါ်ပြီးတော့ဒီလိုပြောတယ်။ပထမပွဲတုန်းကလေကျမတို့ရန်သူတွေကိုအနိုင်ရခဲ့တယ်။အခုဒီပွဲမှာလေရန်သူတွေကိုတုတ်တန်နိုင်ခဲ့တယ်။ဒီရနာတွေဟာကျမတို့အရှင်သခင်တွေပိုင်တဲ့ပစ္စည်းတွေဆိုတော့တိုင်းတစ်ပါးသားရီယလတီကိုဘယ်နည်းနဲ့မှအပမခံနိုင်ဘူးအတတ်နဲ့လဲပြီးတော့ကာကွယ်ဆောင်ရှောက်ရမှာပဲမှန်ပါတယ်မင်းကလေးအခုဒီကူထဲမှာယရနာပစ္စည်းတွေရှင်မှန်သူတို့တည်သွားကြပြီဆိုတော့လက်ရှိထားတဲ့နေရာမှာထားလို့မဖြစ်တော့ဘူးဘယ်နေရာရွှေ့ထားမလဲဒီကူထဲမှာပဲလုံခြုံစိတ်ချတဲ့နေရာတွေအများကြီးရှိတယ်တနေရာမှာရွှေ့ထားရင်ပို့ပြီးတော့စိတ်ချပါမယ်နောက်ပြီးတော့ဒီဘက်ကောင်လေတခြားမှာရွှေ့ပြီးနေခိုင်းမှသူ့အတွက်အန္တရာယ်ကင်းမယ်မှန်ပါတယ်အရင်နောက်မှာတော့တရဖျားပင်ဦးဆောင်ပြီးလျှို့ဝှက်တဲ့ကူပေါင်းတစ်ခုကိုခေါ်သွားတယ်။အဲဒီကူပေါင်းရှိတဲ့နေရာမှာနရတန်တို့တက်လာတဲ့ကြောင်လန်းထိတ်မှရှိတယ်ကူ။အဲဒီကူတွင်းကိုရောက်တဲ့အခါရင်းကြီးတွေထူးတန်းနေတဲ့ကြောင်နေရံတစ်ခုမှအမှတ်သားပြထားတဲ့နေရာကိုသွားပြီးအပေါ်မှာရင်းကြီးတွေကိုဖယ်လိုက်တဲ့အခါပိတ်ထားတဲ့ကြောင်ပြားချက်ကြီးကိုတွေ့ရတယ်။အဲဒီကြောင်ပြားကိုဖွင့်လိုက်တဲ့အခါအတွင်းမှာတစ်တာနှလုံးရှိတာ။တရဖျားသူ့ရဲ့လူတွေကိုအဲဒီတစ်တာနှလုံးကိုအပြင်ကိုထောက်ခိုင်းနေ။တစ်တာတွေမှာကျေးနေနေပြုတ်လောက်ထားပြီးအနားနှစ်ပေးဇောက်တပေးအလျားနှစ်ပေးကြောက်ခန့်ရှိတယ်။တစ်တာဖုံးနေဖွင့်လိုက်တဲ့အခါအတွင်းမှာနန်းစင်ယရနာတွေကိုတွေ့ကြရလေတော့တယ်။အဲဒီနောက်မှာတော့အဲဒီယရနာတစ်တာနှလုံးကိုတည်ယူပြီးဂူတွင်းပိုင်းကိုဝင်ခဲ့တယ်။ကျမတို့အခုဘယ်နေရာရောက်နေပြီလို့ထင်တယ်လေ။ဘယ်နေရာလဲမင်းကလေး။ဒါဆရာကြီးတို့နေတဲ့မန်စီရွာရဲ့အောက်ထက်တဲ့နေရာကိုရောက်နေတာ။ငါတို့ရွာမှာမြေကိုတွင်းဖောက်ရင်အမောင်တွင်းကိုကြားရောက်မယ်။ဘေးအန္တရာယ်ဆိုတဲ့ရောက်လိမ့်မယ်ဆိုပြီးတပောင်စကားလိုလိုရှိတယ်။နောက်ပြီးတော့မန်ဆွေရွာမှာတွင်းနဲ့နဲ့မတူရတာတို့၊မြေပေါ်မှာမီးပုံကြီးမပုံထားရတာတို့၊မြေချင်းတွေတဲ့ကိုစူးချုံတွေနဲ့မထိုးရအောင်ဆိုတာဘာအတွက်ကြောင့်လဲ။ရွာရဲ့အောက်မှာလှိုင်ကောင်းတွေရှိရလေ။တချို့နေရာတွေကမြေပြင်နဲ့အတောအုံနေတာ။အဲဒီလှိုင်ကောင်းတွေထဲမှာရန်နာရီကိုစောင့်ပေးနေတဲ့ဒီပကားလိုခေါ်တဲ့မွေကြီးတစ်ကောင်ကတခါတလေရောက်နေတတ်တယ်။သူရောက်နေတဲ့အခါတွင်းနဲ့နဲ့တူးမရင်ပဲဖြစ်ဖြစ်စူးချုံတွေနဲ့ထုံးမရင်ပဲဖြစ်ဖြစ်သူ့ကိုထုံးမိတတ်တယ်လေ။မြေပေါ်မှာမိဖို့ထားရင်လေမိဖို့ရှိန်ကြောင့်မွေးရပူလာရင်သူကမခံနိုင်တော့လို့လူးလိုက်ရင်မြေတွေပြိုပြီးတော့ရွာပြက်မှာဆိုးလို့တားမြစ်ထားတာအဲဒီတော့မှမန်းဆွေရွာမှာမြေသေးချိန်ကပေါ်ပေါက်နေမှမသိတဲ့ကန့်သက်ချက်တွေအကြောင်းကိုတေးချာရလေတော့တယ်အရင်နောက်မှာတော့၎င်းတို့ယူဆောင်လာတဲ့ယရနာတစ်တာနှလုံးကိုလုံခြုံစိတ်ချတဲ့နေရာတရာမှာမြုပ်နှံလိုက်ကြလေတော့တယ်ကိစ္စပြီးတဲ့အခါမှာဂူတွဲမှပြန်ထွက်လာရာအပောင်းဝါရောက်တဲ့အခါဒီဘက်ကနေတွေ့ရတယ်မင်းနေကောင်းသွားပြီမဟုတ်လားအေးကောင်းသွားပါပြီငါ့ကိုစိတ်ကုပ်ပေးတဲ့အတွက်မင်းတို့ကျေးဇူးတင်ပါတယ်ကွာရပါတယ်ကွာကျေးဇူးတင်မလို့မလိုပါဘူးမင်းရဲ့ကျေးဇူးတွေလည်းငါ့ဘုံမှာအများကြီးရှိခဲ့တာငါ့ရဲ့အသက်ကိုဝတ်ဝန်းကျင်ကကယ်ပေးခဲ့တယ်လို့
မင်းကိုအခုလိုပြန်ပြီးအကူအညီပေးရအောင်လေငါကျေနပ်နေရကွာမင်းနဲ့ငါမိတ်ဆွေတွေဖြစ်နေကြမှာပဲတယောက်အကြောင်းရှင်းတယောက်ကအကူအညီပေးရမှာပေါ့နောက်လဲမင်းမှာအကြောင်းကိစ္စရှိလို့အကူအညီလို့ရင်ငါစီတာလာခဲ့ဂူဘာဝါကနေဒီပကဆိုပြီးငါနာမည်ကိုခေါ်လိုက်ရင်ငါထွက်လာခဲ့ပါမယ်အဲလိုပြောဆိုနှုတ်ဆက်တယ်အဲဒီနောက်မှာတော့နေညင်ညာပြောက်မိစ္ဆာဂူဘာဝါတွေရှိတဲ့နေရာကနေထွက်ခဲ့ကြလေတော့တယ်ဒီနေ့ရဲ့ Ghost Story World ချန်နယ်ကနေထောင်းလင်းတင်ဆက်ပေးခဲ့တာကတော့စာရေးသူပညာဒီပါရေးသားထားတဲ့နတ်သားများအလွဲဆိုတဲ့စိတ်ဝင်စားဝယ်အပိုင်းလေးကိုထောင်းလင်းတင်ဆက်ပေးခဲ့တာပါနောက်တစ်ခါမှာတော့စိတ်ဝင်စားဝယ်အပိုင်းငါးကိုဆက်လက်ထောင်းလင်းတင်ဆက်ပေးအောင်မှာမို့စောင့်မျှော်ကြည့်ရှုအားပေးကြပါအောင်လို့ပြောကြရင်းနဲ့ဒီကနေ့စီစဉ်ရနေနှုတ်ဆက်ပါရနော်အခုလိုမျိုးကျမတို့ရဲ့ channel ကိုအစံတစိုက်ချစ်ခင်အားပေးကြည့်ရှုရတဲ့အတွက်လေးကျေးဇူးထူးပဲတင်ပါတယ်ရှင်အေးချမ်းပျော်ရွှင်ခြင်းတွေကိုပိုင်ဆိုင်နိုင်ကြပါစေ